Catchy lyrics. Nanti lom ni cuma nama le. Cuma nama ni tu milik si dia tak lupa sih macam tu. Cuma tu. Aula. Aula. Kalau aku anak sama kain dia aku dia. Saling ni lah. Aku saya mah bo. Aku ni mungkin dekat SMA. Bau jodoh. Belum lepok. Jangan dia hidup nanti cuma macam cakap. Jangan nanti lama kira lah. Aku ni mungkin SMA bade. Lupa dah lah. Oh wow. Aisyah ni bade lah. Oh wow. Aisyah ni kah lah. Oh wow. Bade lepok. ยาลดคาราเวต้าอยู่ที่ยาเมจูนาเมนเอาอยู่ที่เอสเซนต์แม่ก็อุบลุคายุคาเล่ก็สเวนเลวลาวดียาชิยาอุบลุคายุคาเล่แต่ก็ตะกี้เราเจอลุยาเลยแต่จำนวนอันนี้น้ำมันจะเชิงกูยกชื่อยาชื่อยาดีตาต้องยาบัวไอ้กวางที่เนี่ยดีว่าดีว่าเว้นยังไง ที่เราไปคุยดูกูที่เราไปแก้ยังรู้ยิ้มมาเจ้าโอ้ยยิ้มมาเจ้าแบบนี้เลยเอาเงินมือดูซื้อซาวะนี่เสร็จแล้วนี่เสร็จแล้วคนละเส้นคนละเส้นยาไก่นู้นมาเนี่ยเราแย่เลยเราเข้าทางดีแล้วกูเอาเงินมือยาเราเจ้ากูแย่แค่โม่เลยเนี่ยอารมณ์อ่ะเข้าทางดีเลยเอาเงินมาดูดีอ่ะกูแย่เลยที่เราโม่กูจ้าอะไรจ้าอะไรกูอารมณ์อ่ะนี่เข้าทางดีเลย ที่เราหลานเลยดิเอาเงินมือเชื่อมาบ้านเลยสุดหรอกูดูที่เราได้เอาเงินมือมาห้องไปเนี่ยหมดเนาะอารมณ์เนี่ยเอาเงินมือมาแต่ที่จริงเนี่ยที่เราได้เอาเงินมือสุดที่เราได้เอาเงินมือสุดที่เราเลยเอาเงินมือสุดที่เราแต่ที่จริงที่เราได้เอาเงินมือสุดที่เราเลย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 เอาเงินมือสุดที
့ပေါ့အောက်ကမကြံတော့ဘဝဝင်ဝင်ရအောင်လို့ဒီမီပေးနိုင်တယ်ဆိုလို့ရှိရင်ဒီခေတ်ကအောင်နဲ့အောင်ရဲ့အစ်မလေးချင်းဒါဆီမောလေးကတော့စမထေနာအဲ့လိုမျိုးဘာဖြစ်မှုဝင်စီရတယ်ဘုရားပြန်ပြောရတယ်ကြောက်ကြောက်ပြောလို့ရတယ်တော့မယ်အောင်မြင်မှုရဲ့အစ်မကတော့ကိုလိုလဲအောင်မြင်ခြင်းနဲ့ပတ်ဝန်းကျင်မြန်မာကိုကိုနေပြီးတော့မှဒီမှန်ကန်တဲ့လမ်းကိုဆက်ဖို့ဖြစ်တယ်ဆိုတော့အောင်မြင်မှုစက်မှာလက်လက်ဆက်တော့နောင်ရဘူးလို့ဖြစ်ဆက်ပြီးတော့ကြားရတာအောင်မြင်မှုဆိုတာပြောတယ်နော်ဟုတ်တယ်ပြောတယ်အောင်မြင်မှုဆိုတာအစက်ကတော့လူ့ဘုကတည်းကဆိုတော့ဟုတ်ပြီဒီမိဘကိုအောင်မြင်တာလည်းဒါအောင်မြင်မှုပဲကိုယ့်ရဲ့ဖွယ်သားတွေအောင်နေတာလည်းဒါအောင်မှုပဲ။ဒါပေမဲ့အစ်မန်ကကိုယ့်ကိုယ်ကိုယ့်အောင်မှုကိုဖွယ်သားတွေလည်းအတိမပြုဘူး။သူတို့ရဲ့ပြန်လာဖို့တော့မိတာတရားတို့ကိုယ့်လည်းကိုယ်ကအတိမပြုဘူး။ကိုယ်လည်းပြန်ပြေးအတိမပြုတယ်။ဟာတပြီတော့အဲဒါမှလည်းအပြန်လာနားလည်းမနေခုနတော့သူကဖြစ်ဖြစ်ကတည်းကလက်ဆက်ကံပေးတော့ဟာပြန်လည်းပြီးတော့အပွင့်စီးတူသူလည်းလည်းကိုယ်ကအားလုံးမိတာတရားတွေပြီးပြီးတော့ပြီးလုံးပြီးတော့ချစ်ခင်နဲ့ပြီးတော့လည်းချစ်ဒီကိနေကိုသင်္ကေတလို့အပေးလို့ဒါဆိုရင်တော့အရင်လက်မှပြန်စစ်မှန်တဲ့အောင်မြင်မှုတစ်ခုဖြစ်မယ်လို့ထင်တာပေါ့နော်ဒါကတော့ကိုယ့်ရဲ့အတွေ့အကြုံတွေနဲ့အားလုံးကိုကြည့်ဆက်ပြီးတော့ပြောလိုက်ပါဦးအဲဒီကတော့နီးစံနဲ့လည်းပြီးတော့နီးစံနဲ့အစ်မှန်တယ်ဒါပေမဲ့တရားရကလည်းမမှန်သေးဘူးသူပြောနိုင်တယ်လဲလို့စောင့်ကြည့်အောင်မယ်ဒုံကြီးမှုကြီးမှဒုံကြီးမှုအားသက်လို့ကိုရှိရတယ်ပဲအောင်မြောင်လုံးရတယ်ဖယ်ကြည့်လို့လေဒုညင်းတဲ့တိုင်းဟုတ်လို့ရှိရင်အောင်မြင်မယ်ဆိုတော့ကိုယ်ကနားလည်သွားပြီသူလိုက်ပြီးစူးစမ်းလို့နေတာအောင်မြင်မှုလည်းဟုတ်လားမဖြစ်သေးတာဆိုတော့ဖြစ်တဲ့အရာလို့လေကိုကကြုံပြီးတော့ပြီးလိုက်ရမယ်အဲ့ဒီဖြစ်နေတဲ့အခက်တွေလည်းကိုယ်ကိုယ်တိုင်ကဥဆောင်ပြီးတော့ဖြေရှင်းလိုက်ရမယ်အဲစိတ်မနာပြီးတဲ့အရာတွေလည်းကြုံပြီးတော့တွေးလိုက်ရမယ်ဘယ်လိုကအများရဲ့ပေါ့လားအဲ့အများရဲ့အဖြစ်အပျက်တွေကိုလက်ခံလိုက်ရမယ်ကိုယ်ရတဲ့ပြင်ရင်းနဲ့အများပေါ်တော့အလုပ်ကူနိုင်မှုမလုပ်နိုင်မှုငါရဲ့ပလောင်ငါတော့ဆိုလည်းသိမလို့ရဘူးပြီးပြီလားဟာတော့မပြီးပြီလားခလေးပါပဲရှိနေတယ်အောင်မြင်မှုဆိုတာကဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့အမြင်ကတော့အောင်မြင်မှုဆိုတာလူအများကလေးစားဂုဏ်ယူအားကျရတဲ့
လူတယောက်ဖြစ်တဲ့ဥစ္စာကိုအောင်မြင်မှုအစစ်မှန်လို့ကျွန်တော်ယုံကြည်တယ်ခင်ဗျာ60လောက်တယ်ခင်ဗျာအားကျွန်တော်ပြောမယ်ကျွန်တော်အကောင်လုံးပြောလို့ရတယ်ရတယ်မဆိုင်ပါဘူးပြောသေးတယ်ပြောချင်လားပြောဘောတော့ဆွဲတော့လာမေးရတယ်ဆွဲတော့လာဝေးရအဲ့ဒီဆွဲတော့ပါတယ်အဲ့ဒီဆွဲရတဲ့ပြောကျွန်တော်တို့ကအပြစ်ချားမယ်ဘာလို့ဆွဲတော့လာမေးရလုံးလားဆိုတော့ဘယ်လိုဘောတော့ဘောကလည်းလုံးလားအတိတ်ကလည်းတိတ်ကြရမယ်ဘာလို့မတည်ဘူးတောင်လုံးတဲ့ရာရောကျွန်တော်ကိုကိုနဲ့အဲ့ဒီအောင်ကြအောင်လုံးကြအောင်ကိုကိုနဲ့အဲ့ဒီအပြစ်ကိုချားမယ်ဟောအဲ့ဒီအရှင်ဘယ်တော့မေကောထားလိုက်တယ်မေကောထားလိုက်တယ်ဘာလို့ငါမတိတဲ့ຢာရဘာမတိရလဲအဲ့ဒီမတိတဲ့ຢာကိုတိအောင်ပုံပုံတိုင်းကျွမ်းကျင်ပြီးတော့ပြင်ဆင်ရမယ်အဲ့လိုမျိုးပေါ့အားရဲအောင်မြင်ခြင်းရဲ့အစိမ့်မှန်ဆိုရရှိလာမယ်ဒီစက်တော့တကယ်ပြင်မှန်တဲ့အောင်မြင်မှုကအဓိကအချက်ကတော့လူတယောက်အောင်မြင်မှုထနာပေါ်တိုင်းကံရည်ညာရဲ့ဝရိယကုန်တကာရဲ့ရင်းကြီးတဲ့လူကမကံဆိုတာပါဒါပေမဲ့လူကကံမကောင်းဘူးဘာလို့ကံကောင်းလာတဲ့ကျောင်းသားကတားကောင်းတယ်ပုံမှန်ကိုငားမရင်ဘူးညာပါလေတချို့ညာအားနေတဲ့အတိုင်းပဲသူကြီးမှုရှိတယ်အဲ့ဒီလိုမျိုးကြောင်းမြင်တယ်ဝိညာဉ်တချို့ကံမရှိဘူးညာမရှိတာပဲဝိညာဉ်ရှိတယ်ဝိညာဉ်ရဲ့ဉာဏ်ရောက်အောင်အသွားမဲ့အဲ့ဒီတုံးချက်ညာကိုတခုမှဒါဒီအဲ့ဒီညာအဓိကအချက်ကတော့ဝိညာဉ်ကံအောင်ဖို့လေဝိညာဉ်ရဲ့ဉာဏ်နဲ့ရေးကြည့်ရအဲ့တော့ဘယ်လိုလဲသူ့မှာပေါ့ဒီစလာလေးဒီစလာလေးဒီတော့မကြတော့အဖြစ်မှတော်တော်များများတိုင်းနေတော့ဟုတ်ပါတယ်အောင်ကြီးဆန္ဒာတစ်ခုလည်းဟုတ်တယ်ဗျာမဲတာဟုတ်ပါပြည့်ဘယ်လိုဘယ်လိုလဲရမှာလဲအဲ့ဒါကတော့ကျွန်တော်ကတော့ဒီလိုမျိုးစတဲ့လေးဒါကြည့်ရလို့ရတယ်ဘယ်လိုလဲတော့ကျွန်တော်ကတော့ဖြစ်ချင်တဲ့စံအားရရှိနေတိုင်းပဲအများအောင်မြင်မှုကိုထောက်ခံမှုမပေးနိုင်ရင်ကျွန်တော်အောင်မြင်မှုဆိုတာလက်ကားပဲဖြစ်ရတာအောင်မြင်မှုဆိုတာကကျွန်တော်လမ်းမှတ်နေရမယ့်ဒီစနစ်လေးလက်ခံအောင်ဟုတ်လားကျွန်တော်အပ်လိုက်နေတဲ့ဒီစနစ်ကိုပေါင်းတဲ့ဒီအခွင့်အရေးကိုကျွန်တော်တွေအောင်မြင်အောင်ပြောတယ်အဲကျွန်တော်ဆိုတော့ကုညီပတ်မှုတွေနဲ့ဘယ်လိုလဲအောင်မြင်မယ်ပြောလဲအောင်မြင်မယ်ဘယ်လိုလဲကျွန်တော်တို့အဲထောက်ခံမှုတွေပြီးမဲ့ဆိုတဲ့အောင်မြင်မှုဉာဏ်နဲ့မှလာပါအဲဘယ်လိုကြောက်အောင်မြင်တာမဟုတ်ဘူးလေအခွင့်အရေးနဲ့အောင်မြင်အဲ့လိုထောက်ခံမယ်တကယ်ထောက်ခံဖို့ထောက်ခံဖို့အဲ့ဒါလည်းဘယ်လိုလဲထောက်ခံလို့ပြောရအောင်ဒီလိုပါများပြောမလဲပါများပြောမလဲလို့ဒါလည်းပြောဆိုလို့လည်းလာတော့ခက်ခဲအောင်မြင်မှုရဲ့အရှင်းမှာပေါ့လူရောဘိုးရဲ့နှလုံးသားလေးကသူ့ကိုဘူကိုဝင်ဝင်ရောက်တို့ဝင်ဝင်ရောက်ဒီနေ့လည်းလက်ရှိကနေပြီးတော့သူ့ရဲ့ဒီနေ့လည်းပြီးတော့ဒီနေ့ပြီးဘူကိုတော့ပြီးတော့ဒီနေ့လည်းပြီးနိုင်ရတော့ဟိုရတ်လို့ကူလေရအောင်လို့ပြောသူဒီအိမေးလေးရအောင်တိမက်ကြည့်အောင်ဒီစောက်ပြပို့လို့နေလေကောက်တန်လေးကြည့်ပေးပါဦးဒီမှာသူကြည့်ရမှန်းလေအညာထောင်းနေဘာဖြစ်လဲဘာဖြစ်လဲညစ်စလာအချိန်မှထွားပြီနော်ဟမ်အဲဒီမှာတန်ရင်ဘယ်လိုဖြစ်လာလဲအောင်မြင်မှုရဲ့အစမှာကျွန်တော်တို့အဲဒီကန်ကြီးဒီကန်ကတောင်းလို့ရတော့တောင်းလို့ရအောင်ဒီဝေးကြီးဒီကန်ကြီးဒါဒီလည်းဒီတာအဲ့ဒါအစိတ်အမှန်ကြီးပေါ့ကျန်တဲ့အရာတော့ဒီပြောင်းနေဒီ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 အရင်ကဆိုကိုယ်တည်းနေကြတာခါးစားလို့ပဲအချိန်နဲ့ခွန်အားကျွန်တော်တို့ရောင်းစားတဲ့နော်အရင်ကဘာတွေရောင်းစားလဲအချိန်ရဲ့ခွန်အားရဲ့ရောင်းစားတဲ့နေကြဆရာတို့ရောင်းတော့ဒီမှာဒီနေ့ဒီစီးပွားဝင်လာတဲ့အခါမှာဘာတွေရောင်းစားရလဲအတွေ့အကြုံပြီးလို့ရှိရင်ပြန်လဲလက်စင်ကန်းပြန်ယူပေးရအဲ့ဒါဒီနေ့ဒါအောင်မြင်ရဲ့အဲများများဝေးပေးရပေါ့များများပေးလိမ့်မယ်များများပြန်ရပေးပါပေးရလဲ
အတွေးကြောင့်ရဲ့ပြီးလို့ရှိရင်မိတာပေါ့ဒီနေ့အောင်မြင်မှုရဲ့စဉ်းမလည်းပေးကမ်းခြင်းပါပဲဟုတ်နော်ဒီနေ့ကျွန်တော်တို့များများသူများအောင်မြင်အောင်ဒီနေ့လေးသူများအောင်မြင်လာလေလေကိုလည်းပဲအောင်မြင်လာလေကျွန်တော်တို့ကတမျိုးပြီးရဲ့ပေးကမ်းခြင်းမော်တာမိတာမိတာတဲ့ခြင်းမတဲ့အရာရှိပါ့ကိုကြီးပေးခြင်းနဲ့စိတ်ချမ်းမွန်မြတ်တဲ့အရာရှိလားရှိပါပေးကမ်းခြင်းနဲ့စိတ်ချမ်းပရာဟိတစိတ်ရှိတဲ့သူရှိလားကျွန်တော်တို့ပြရတယ်ဘုရင်ဆံသာလေးပါနေတယ်ဒီဘယ်ရောက်ပြီစတိပါနေဒီနေ့ခြူစင်ဆုံးမြတ်တာပဲအတော်လုံးနေယူတယ်နေယူသွားတာပဲအဲ့တော့အမီမူရဲ့ဆရာလည်းမြတ်တာပါပဲပေးကမ်းမှုကိုခြေချတဲ့စိတ်သူများလောက်ပေးတဲ့သူကဘယ်တော့မှအလိုမျိုးမအောင်မြင်ဘူးဆိုတာမရှိဘူးเนาะစိတ်ချမ်းသာတယ်အ ਨੇ ဆုံးပါမြားကြီးနေဒီမှာအေးကြောင့်တော့ရပါတယ်သင်ခန်းစာကျွန်တော်သူရဲ့ကုညီပေးတဲ့တော့ကုညီပေးတဲ့တက်တူတော့ကုညီပေးတဲ့ခါမှာဘာရလဲဆိုတော့အတွေးကြောင့်နဲ့သင်ခန်းစာဆောင်းဆောင်းဝါးတာရှိလားရှိပါဘူးအဆောင်းဆောင်းတဲ့သူကယူမှာမယူတတ်တာကြီးနည်းနည်းတော့ကိုချဲပေါ်တဲ့ဆဆောင်းဆူပွားကြီးမှာသူစိတ်ချင်းဘာမှမရလဲဘူးလို့သူထင်တယ်တကယ်ကအတွေးကြောင့်တဲ့သင်္ကန်းစားသူရောဘူးလားတမန်ပါဘူးအတွေးကြောင့်သင်္ကန်းစားသူပြန်ကောင်းချာမယ်ဆိုဒီချက်ကောင်းတဲ့အနာဂတ်သူပိုင်လာမယ်လေမတော့ချာမယ်နဲ့ရှောင်းတဲ့လူတွေတက်သူကဒါကိုရှောင်းတာပေါ့ကိုတွေးတဲ့ပုံမှာမူတည်တယ်အဲ့တော့ဒီအောင်မြင်မှုရဲ့စဉ်းမှန်းကြတော့လေပေးကမ်းခြင်းကူညီပေးခြင်းချစ်ခြင်းနေတာပဲဒီနေ့ပုံမှာအဲ့လိုမျိုးသူများလုံးဝချင်းဆိုင်များများရှိနေလေကိုများများအောင်မြင်လို့ပဲတမန်ကိုဘာမှလုံးဝပေးခြင်းနဲ့ဆိုင်ရှိအဲ့လိုမျိုးပေါ့ကိုယ်တော့ပဲဝိမဲ့ဆိုအောင်မြင်မှုရဲ့စိတ်ကိုရပါမလားရပါမဖြစ်နိုင်ဘူးကိုအထူးအထူးဆိုတော့အထူးပြည့်ပဲလာမဆက်မြင်ထားပဲကြည့်ရဲ့လေမဆက်မြင်ရရင်အဲ့လူတွေသူလည်းပေါင်းပါအောင်လားအောင်တော့မဆက်တော့ဘူးဟုတ်တော့ဒီနေ့ပူညီပေးတဲ့သူတွေပေးကမ်းတဲ့သူတွေညှိနှိုင်းတဲ့သူတွေကမဆက်ရှိဖို့လို့လားမလိုပါဘူးဘာလို့ပါအောင်အကုန်လုံးကြံနိုင်စီလာပြောပြနိုင်တယ်ကိုကြီးညီမညီမမာရဒီလူလူစီရဲ့ကိုကြီးကျွန်မဘယ်လိုလုပ်ရမလဲကျွန်မဘယ်လိုလုပ်ကျေလဲဒီကူညီတွေကတောင်းလားဟောပါဘူးညီမကူညီပေးလိုက်လို့တို့ဘွားရေးစီပြွားရေးဆိုကိုလည်းစိတ်ချမ်းသာအောင်လားဟောပါဘူးစိတ်ချမ်းသာတဲ့အရာပဲညီမလဲလို့ပြောတော့အဲ့ဒါပဲအစိမ်းမှန်းပါအတူမဟုတ်ပါဘူးဒီနေ့အောင်မြင်မှုရဲ့ဆေးရလည်းကိုကူညီကူညီပေးတာပဲသူညာကောင်းစားဝါအောင်လုပ်ပေးနိုင်တယ်သူကတကယ်အောင်မြင်ကျွန်မ yes ကောင်းလို့လည်းသူကအောင်မြင်တယ်ဗျ။ဟုတ်ပါဘူး။ဒီနေ့ကိုသူများတို့ပြေးချတဲ့စိတ်ကြီးရှိလာတော့ညံ့များအောင်လို့ရှိတယ်။ဘာတော့ဘုပ္ပနာနဲ့ကိုကြည့်နေပြီ။အောင်မြင်မှုရဲ့အစဲတဲ့လို့ကြည့်နေ။ပေးကမ်းခြင်းဆိုင်တဲ့ no ။ကိုကြီးပေးခြင်းလည်း no ။ရတာလည်းမရှိဘူး။အစဲရပါမလား။ရပါဘူး။အတူပဲရှိခဲ့တာအတူပဲလာမှာပေါ့။ကိုဝိတလုံးပဲပြန်ရတယ်ဆက်စမောကိုအစိမ့်ပေးလဲဆိုအစိမ့်ပြန်လာလိမ့်မယ်ဟုတ်တယ်နော်အဲဇစ်ပဲဟိုကကုမ္ပဏီမှာလည်းပြောထားတယ်လေသူများဝင်ဝင်များများရအောင်ဒီလေးလေးလေးကိုလည်းအာမီလေးလေးအဲ့ချက်တော့မပေါ့ကိုရဖို့ပဲဆက်အောင်လည်းလုပ်ပြီးနောက်ဆုံးသူတို့ပတ်ပြီးကိုပါဆက်ပြီးနော်အဲ့တော့ကိုစုံမျိုးလွင့်ကြည့်သွားတာသူများကုမ္ပဏီကြီးနာလည်းအများသဘောကျတယ်နော်အတူမှန်နေနော်ဒီလည်းကောတန်လေးပြပြပေါ့အောင်ကြီးရဲ့ဆေးရနော်ဟာတော့ရတယ်အေးဒါဆိုအချက်တစ်ချက်ဖြစ်သွားပြီနော်ဒီနေ့ပညာသင်တာအချက်တစ်ချက်လေဝါပစ္စည်းချင်းနဲ့ပြန်ပြီးဆုံးချေပြီးလို့ရှိရင် 5L နော်အလယ်5လောင်းနော်